မင်္ဂလာပါရှင်။နောက်စကောကူနေ့နိုဝင်ဘာလ16ရက်နေ့အတွက်မိုးလေဝသနဲ့ဇလားဗီယာသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလားဗီယာအညွှန်းကြားမှုသည့်ဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့23ရက်တွင်ကဖြစ်ပေါ်ခဲ့တဲ့ညဘူးကျင်းအခြေအနေများမှာရှမ်းပြည်နယ်မြောက်ပိုင်းအရှေ့ပိုင်းနဲ့ကယားပြည်နယ်တို့မှာနိုဝင်ဘာလရဲ့ပုံမှန်ဘူးကျင်းတို့အောက်30ဒီဂရီစင်တီဂရိတ်နဲ့ချင
E a unanidade, e a unanidade, que vine né, mo minero ma, noi mana ye bo ma bu jen do the, ni degree se ni gre ne. Ka che mine ma, noi mana ye bo ma bu jen the, 3 degree se ni gre bo ge ga. Jan da ni da ji ne, vine ro ma, noi mana ye bo ma bu jen kha na si ge ba le. Myo lai thu ja le nya bu jen mya ma. Ha kha myo ma 3 degree se ni gre, mo kho myo ma 6 degree se ni gre. နမ်ဆန်မျိုးနဲ့မိုင်းယမ်းမျိုးတို့မှာ9ဒီဂရီစင်တီဂရိတ်စီနဲ့ပင်လောင်းမျိုးဟဲအုံးမျိုးနဲ့ရန်ကလောင်းတို့မှာ10ဒီဂရီစင်တီဂရိတ်စီတို့ဖြစ်ကြပါတယ်။မှန်သားဝင်ရာမိုးရေချိန်များမှာရင်းမြစ်မှာ3.3လက်မပူတာအုံးမျိုးမှာ3.2လက်မနဲ့မချမ်းပေါမျိုးမှာ3.2လက်မတို့ဖြစ်ကြပါတယ်။ဒီကနေ့နေ့လေတနအိုခွဲချိန်မိုးလို့စာကြိုတို့မှာဖောင်ရရှိတဲ့ပုံအရာမင်္ဂလာပင်လယ်အောင်နောက်လေပိုင်းမှာတိမ်တင့်တင့်ဖြစ်တော့နေပြီ။ကပ်ပလီပင်လယ်ပင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့တောင်ပိုင်းဒေသတွေမှာတိမ်နှင်းငယ်မှတိမ်တင့်တင့်ဖြစ်နေပြီကျန်ဒေသတွေမှာတိမ်နှင်းငယ်ဖြစ်နေတာကိုတွေ့ရပါတယ်အခုတွေ့မြင်နေရတဲ့တိမ်တွေကတော့ဖိလစ်ပိုင်ပင်လယ်ပြင်မှာဖြစ်ပေါ်နေတဲ့ပူပိုင်းမွန်တိုင်းခမကီဟာအကောင်းတဲ့ပူပိုင်းမွန်တိုင်းခမကီဖြစ်သူရောက်ရှိခဲ့ပြီအနောက်မြောက်ဘက်သို့ဖြင်းစွာရွေးချားလျက်ရှိပါသည်ဒီကနေ့မြေပြင်မိုးလေဝသခြင်းပြပေါ်ရာတရုတ်ပြည်မကြီးပေါ်မှာတွေ့ရန်ထူးဆင်းလာတဲ့လေပြင်းမြောက်ပေါင်းနဲ့ဟာမြန်မာနိုင်ငံအရှေ့ပိုင်းဒေသများသို့တိုးဝင်နေပါသည်အခုဆက်လက်ပြီးမင်္ဂလာပင်လယ်အခြေအနေများကိုတင်ပြပါမယ်မင်္ဂလာပင်လယ်အခြေအနေမှာမင်္ဂလာပင်လယ်အနောက်လယ်ပိုင်းမှာတိမ်တင့်တင့်ဖြစ်နေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်တို့မှာတိမ်နှင်းငယ်ဖြစ်နေပါသည်မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်မှအသင့်အသင့်ရှိပါမယ်။လှိုင်းမြင့်မှာမြမကံဝန်တစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ပေမှ5ပေခန့်ရှိနိုင်ပါတယ်။လက်ပြန်နဲ့အထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်တိုင်းဒေသကြီးတို့မှာနေရာကွက်ကြားမိုးထစ်ကြုံရွာပြီးအင်အားဝိတိုင်းဒေသကြီးရောင်းဝန်းတိုင်းဒေသကြီးဘကုန်းတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာတိမ်တင့်တင့်ဖြစ်တော့ကချင်းပြည်နယ်ရခိုင်ပြည်နယ်မကွေးဒေသကြီးစကိုင်းတိုင်းဒေသကြီးမန္တလေးဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့ကယားပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်အခုဆက်လက်ပြီးအနောက်ပြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇာတ်ဗေဒခန့်မှန်းချက်များကိုတင်ပြပါမယ်Thank you.
리비오네 니디와이드웨 네페네네티 카메제마 아미아피엔 다야비 아네노부제마 19디그리 센티그레이드 66디그리 파렌하이트 시나이마레 양고묘네 니디와이드웨 네페네네티 카메제마 땡땡땡 피노비 아네노부제마 23디그리 센티그레이드 83디그리 파렌하이트 시나이마레 멜리묘네 니디와이드웨 네페네네티 카메제마 아미아피엔 다야비 아네노부제마 20디그리 센티그레이드 67디그리 파렌하이트 시나이마레 나우니에드웨 카멘제 아니네가로 미얀마 나이게 아시바이 데이터 냐마 냐부제 냐 요네 나이마레